ဟုတ်မင်္ဂလာပါညီမနာမည်ပန်လို့ခေါ်ပါတယ်အဲ The Voice မြန်မာ Season 3မှာ Classical Singing နဲ့ဆိုခဲ့တာပါအခုဆိုလို့ရှိရင်ပန်အဲဗာလေးတွေကြိုက်တယ်ဗာလေးလုတ်တက်လဲဆိုတာအားလုံးကိုပြပြပေးမှာเอ้ยอ่ะปั้นเอ้ยอ่ะถ้ารู้ชิงนี่น้องพ้งไก่นี่น้องพ้งไก่เนี่ยพ้งไก่อยู่ฮุบปฏิบะอะยังหลุดเลยอ่ะทีโลไปโหนิวฟิลฮุบปฏิบะเออนั่นแหละอะยังจิ๊ดเลยอะลุจิ๊ดเลยမျိုးသမီးတိုင်းရဲ့နေ့ရက်တိုင်းလှပဖို့အတွက်ရှင်မဖက်ရှင်ရဲ့အင်းလေးချီပောင်းသားနဲ့ဇင်းမဲ့လေးတွေကိုဝတ်ဆင်ပြီးရုံချစ်ချက်အပြည့်နဲ့ပွဲလက်တင်တယ်လှသွေးကြနိုင်ပြီနော်ရှင်မဖက်ရှင်ဒီရတော့ခုချင်တယ်အဲ့ရထိုင်ဖုံးပွတ်တယ်ပွတ်ပြီးလို့ရှိရင်ရေတောက်တယ်ရေတောက်တယ်ရေနှစ်ခွက်လောက်တောက်တယ်ပြီးလို့ရှိရင်အာပြီးလို့ရှိရင်တက်နာတက်တယ်တက်နာတက်တယ်တက်နာတက်တယ်ဒါပါပဲခုနကရေပေါ့မနက်စာမစားရင်အဲ့လိုဖုန်းကလေးရေဟိုလုတ်တီလုတ်ပြီးရင်မျက်နှာတက်တယ်တက်ပြီးလို့ရှိရင်အဲပန်ရဲ့အပင်လေးတွေရှိတယ်အဲ့ပန်အပင်လေးတွေကိုနည်းနည်းမြေချောက်နေပြီလားရေလောင်းရမလားအဲ့ဒါကိုကြည့်တယ်ကြည့်ပြီးလို့ရှိရင်ပြင်မနက်စာစားတယ်မနက်စာကိုမနက်စာတော့ထမင်းစားရတာမကြိုက်ဘူးထမင်းစားရတာမကြိုက်ဘူးဟိုကြံနေတာအကုန်စားတယ်အဲ့အိမ်မှာရှိရစားတနိုင်မယ်ရေကောက်ချိုးတယ်ပြီးလို့ရှိရင်အပန်းသိပ်ပြီးပြီးမိတ်ကက်တွေပါမပြင်ဘူးမိတ်ကက်မပြင်ဘူးတနိုင်ရေချိုးပြီးအဲ့ဒီလေပြင်ကောက်ဆက်သွားတယ်ကားစရာထူးထူးမရှိဘူးပြင်သွားလို့ရှိရင်လေအိမ်ကလိုက်ပို့ပေးတာများတယ်ဆိုတော့အိမ်ကလိုက်ပို့ပေးတယ်သွားတယ်လို့ပဲအခုတော့မတွေ့သေးဘူးတဲ့တည့်ရလူတွေရှိရဆိုမဲ့လေအများသောဖြင့်တည်တာဂီတမိတ်တိုင်းဝိုင်းရလူတွေဆိုတော့လေဟိုတခုဟိုမတော်တဆတွေ့ရမရှိဘူးဂီတမိတ်မှာတခုတကတော်တော်တွေ့တာမရှိဘူးတောက်ထဲရှိနေလို့ရှိရင်အမများသောဖြင့်တောက်ထဲရှိရများပါတယ်တောက်ထဲရှိနေလို့ရှိရင်ပန်ပြီးတော့အိမ်လုံးလုံးဝအရင်ကြိုက်တယ်အိမ်လုံးလုံးဝဆိုတာလေအဲ့လိုအေးကိုဟိုလျှောက်လို့ဒီလျှောက်လို့နေရတာကိုကြိုက်တာခါလေးအဲ့လိုတပြက်စီးလေးလိုက်ဖုံတုပ်လိုက်ပြီးလို့ရှိရင်အပင်နေလှုပ်လိုက်ဘာမှလှုပ်ဆရာမရှိရင်ဒီနားအပင်ကိုဟိုဘက်ရွှေ့လိုက်ဟိုနားအပင်ကိုဒီဘက်ရွှေ့လိုက်ပင်ပန်ကအဲ့လိုဟမ်းမိတ်လေးလှုပ်ရတာကြိုက်တော့ဟိုအုံစံကျိုးရင်းနဲ့ဟိုပတ်လိုက်ဒီပတ်လိုက်အဲ့လိုလှုပ်ရတာကြိုက်တယ်ခါလေးခုံနေရိုက်တယ်ခုံနေရိုက်တယ်အိမ်ကပန့်ရင်ကခုံနေဖာနီချာရယ်ဆိုလို့ရှိရင်ပတ်မပန်ရိုက်ထားအမေနေကလေးမဆက်တော့အေးအင်းပါအဲ့လိုတော့ပြောရမယ်သူများကြီးချင်းဟုတ်လေသမင်ကောက်ကောက်လေးနည်းနည်းမင်းကလေးဆန်တယ်လို့ထင်ရရင်မယ်အိမ်မနေတော့အဲ့လိုလေအာပောက်ကြော်မှလို့ပဲတခါလေခမိုးတွေပါရပေါ့လေပန်လုဆရာရှင်ခေါင်းပေါ်လေတက်ချစ်တက်သွားပဲလို့အဲ့ဒါကတော့အများကြီးပါပဲအမှတ်တရတွေကအမှတ်တရတွေကဆိုလို့ရှင်မုတ်စားတယ်မုတ်စားတယ်ဆိုရှင်ပန်အပင်ဝေရတာကြိုက်တယ်ဆိုတော့အပင်ဆိုင်ပဲခဏခဏသွားတယ်တခုဆိုရင်အဲ့ဟိုပါလေဟာပါလေမြေပရိတာကျွန်းမြေပရိတာကျွန်းကိုသွားတယ်ပြီးလို့ရှင်အဲ့ဒီအပင်နေကြည့်တယ်ပြီးလို့ရှင်အဲ့ကဟိုကအရှိရပါလေဂိုဂရင်းဆိုတဲ့နေရာကိုသွားတယ်အဲ့မှာရေကြောင်စားတယ်အဲ့ပန်အရင်ကြိုက်တယ်တငယ်ချင်းနေနေရကြတော့ခါလေရေသွားကူးတယ်ရေသွားကူးတဲ့အချိန်နေရှိရတငယ်ချင်းနေနဲ့ကြည့်လို့ရှိရင်ဆိုင်ထိုင်နေပန်းလို့ beauty salon သွားရတာပဲလည်းမကြိုက်ဘူး shopping ထွက်ရတာလည်းမကြိုက်ဘူးပန်းဘာလို့ရတာကြိုက်လဲဆိုအဲ့လိုမုံသွားစားတော့တကယ်အဲ့လောက်ကြီးမစားဘူးပန်းတကယ်တော့အပြင်ထွက်ရတာတိတ်မကြိုက်ဘူးကောက်ကိုအိမ်ထဲမှာနေရတာပိုကြိုက်တယ်လို့ရှင်းကြည့်ရတာတိတ်စိတ်တူလွယ်လားဆိုတော့ငငယ်တော့ကတော့လွယ်မယ်ထင်တယ်အခုနောက်ပိုင်းတော့ကိုယ့်နိုင်ကိုစိတ်တူအောင်ခက်ရှက်ရှာစိတ်မတူတတ်မမေဆူလို့ရှိရင်အဲ့လိုပဲရန်ဖြစ်နေရပဲမင်းနဲ့အဲ့လိုပေါ့စိတ်ကောက်တာတော့ရှိတယ်အမေနဲ့ကတော့အရင်တော့ပေါ့နော်
เอลูเวคณะฮานะสิกาวไลตั้งเงี้ยจีนี่ลูเวเตยอะรู้ไม่เป็นเตยอะค่ะมากกว่ายังพี่กูว่าสิล่ะซอแต่แต่คู่คุณเนี่ยสิทธิ์แท้มาบ่มีไม่จ่ารู้สุรุษิญเอ้อล่ะตึกสึกาไม่เปล่าไอ้บ่มีไม่จ่าอยู่เนี่ยแหละสึกาไม่เปล่ารู้สาเลยตะตะลงไม่เปล่าเปล่าหมอตะคู่คู่กูไม่ใจตาลงไล่พี่สิทธิ์ตัวว่าพี่สุรุษิญคณะช่างนี่ไล่ดิตะเงินจริงแม้ผิดๆอีตาเว้ยผิดๆไอ้อ่ะอภิอมีเนี่ยเว้ยผิดๆเนเนตึกบ่มีไม่จ่ารู้ตึกสึกาเปล่าอ่ะสิไม่เปล่าสุคณะช่างนี่ตัดเด้บ่รู้เลยสรเอาโดซ่าถั่วได้เฉยมาตะคู่ก็เปล่ามีรู้สิกูแลสิไม่กล้าผิดๆเล็ดลงออกมาสุรุษิญอัตลิสันก็ยังฉิดเตลิสันก็อจี้เจฉิดเตปีหน้าปั้นปั้นปีหน้ามาชื่อเลยสุติเตแต่คราวนี้จ้ะเลยရှင်บ่บ่รู้เปล่ามะล่ะแต่คราวนี้จ้ะเลยရှင်ลิกูฉิดตาตรุตะตองหน่าวเช่ขึ้นมะล่ะไม่ดีปั้นคราวนี้ตะเงินจีนเนี่ยเปลี่ยนตัวเลยเลยสุเลยอ่ะคุยเป่งตะกองตุ่ยไปสุเลยရှင်ปั้นอันน่ะแจกกินไล่ชะตรุอันน่ะมาส่องคายแจกกินไล่ปัดชะไอ้ลูปั้นตลิสันก็ยังฉิดเตตลิสันมาคุยจองมาฉิดตาหมอตลิสันอกုံฉิดเตไอ้ลูไอ้มาลิ้นโนดิบายไอ้เนี้ยဝင်ลาไปสุนน่ะจောက်တော့จောက်တယ်လင်းလို့လဲจောက်တယ်အိမ်မြောင်လဲจောက်တယ်ပိုးဟက်လဲจောက်တယ်ဒါပေမဲ့သူတို့တစ်ခုခုဖြစ်သွားမယ်ဆိုပန်းတနာတယ်တနာတော့လေတချို့ကြတော့ဟိုဘာလို့ထင်တာမဟုတ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးပန်းတကယ်ကိုတိရစ္ဆာန်တွေအရင်တနာတတ်တာအာလူဇနာမေးရလို့ရှင်ဟိုတော့တော့ Facebook မှာ share ထားသေးတယ်ပန်းငငယ်ကတော့စိုးတယ်ငငယ်ကစိုးရစားလေအဲ့လိုလူချင်းတော့အရင်ပူဇာတတ်တယ်မရလို့ရှင်အဲ့တော့မှလဲအိတ်တယ်လဲအိတ်ပြီးတော့အောင်းလို့နေရပန်း shopping တိတ်မထွက်ဘူးလူချင်းတော့ဆို online ကဝယ်တယ်ခါလေးလူချင်းတော့ဥမာပန်းအင်းကြီးပါလေလိုအပ်ပြီဆိုလို့ရှင်အဲ့ဒါဟိုပေါ့ဟိုစွတ်စွတ်ပြီးမှဝယ်တတ်တယ်ဘယ်လိုအပ်ပြီဆိုတခါလေးစုပြီးတော့ဝယ်လိုက်တယ်ပြင်တိတ်မထွက်ဘူးပြန်နေပြန်ရောက်ပြီဆိုလို့ရှိရင်ခဏတည်းပါအကုန်ချွတ်ပြရတယ်ဆိုပါအောင်မတန်းလဲဆိုပါအောင်မတန်းလဲပြီးတော့လို့ကြောက်ရပါဆက်ပြီးတော့အဲ့ဟာကို enjoy ဖြစ်တယ်ပေါ့ညမိတ်ခင်အမြင်နဲ့လို့ဒါရေချိုးတယ်ပြီးလို့ရှိရင်မျက်နှာကိုအညဘက်ဆိုလို့ရှိရင်တော့အမြင်နဲ့အဟိုဟာလုတ်တယ်โอ้ตัวบ้านดิเบรสตัดท่าเลยอย่างน้อยตะแดด4ช่องสิอปอ2ช่องอ่อง1ช่องไอ้ตะแดดที่ออกซ้วยฉะท่าอ่ะဆိုညဘက်ဆိုလို့ရှင်ตั้วโหยังกิวใส่ได้ตั้วติฉะตัดได้ပြီးလို့ရှင်အခုอ่ะเบรสကဖြုတ်လိုက်ပြီးဆိုရင်အစတက်ရသေးတယ်အဲ့ဟာတွေติฉะตัดရတယ်ပြီးရင်สกินเคร์လုပ်တယ်ပန်ဘာလို့ဖြစ်လဲဆိုတော့ပြပြပြီးပေါ့เนาะမကောင်းနိုင်လဲပါတယ်ဟိုပန်လုပ်တယ်လို့ပဲမိုးလင်းလို့ရှင်ဖုံးပွတ်တာတွေဘာတွေတော့အဲ့ဒါကိုလည်းလုတ်တော့လုတ်တယ်ဒါပေမဲ့မလုတ်ကြပါနဲ့မကောင်းဘူးလို့ပန်းဆိုအရန်တိတာတယ်မိုးလင်းလင်းချင်းဆိုကိုကလေဘေးထဲမှာဖုန်းရှိနေဆိုကောက်ယူပြီးပွတ်တဲ့အတွက်အရင်တော့အထက်မျက်လုံးအရန်ထိကြိုက်လာတာအခုနောက်ပိုင်းပို့ပို့ပြီးတော့ပို့ပို့ပြီးတိတာလာတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးတွေမလုတ်ကြပါနဲ့လို့ဖြေချင်ပါတယ်ဟုတ်စုပါနုပညာရှင်တွေရဲ့တရင်ဝင်တရင်ထူးတွေကိုအချိန်နဲ့တပြေးညီသိရှိစေနိုင်ဖို့ Top Star Channel ရဲ့ Facebook Page ကို Like လုပ်ပါ Top Star Channel ရဲ့ YouTube Channel ကိုလည်း Subscribe လုပ်ထားပေးပါ